Hello, anda bermain gelap. MRTDC, kami dah tanya jemaah Josubale. Malu ya, MRTDC, kami dah tanya Yuju Shinego. Subscribe melalui tipu sini, subscribe udah boh tahu sih bale. Jemaah kita tuh di sih bale. Jemaah di sini, sebenarnya dengan saya kita, pengap jenis dengan saya lebih sih bale. Jemaah kita pertama sah sah sulai bame. Kau tu guna bame, kita bukan sini, si guna beli ya bale. Bini, wajah kita foto lagi bame. ที่มาให้มาแล้วซื้อจะเลยบ้างไหมรถดูใช่ไหมล่ะต้องอยากทำบ้างไหมปีนี้เอ็นเด็กเขาเลยบ้างปีนี้มากกว่าพี่ซื้ออะไรบ้างเออเพื่อนเนี่ยเนี่ยใช่เลยบ้างไหมดีท่าเนี่ยท่าไม่สวยนะดีมาไม่ใช่ไปเลยบ้างคิดว่าประกาศสวยเอ็นเด็กเขาไปเลยจะบ้างเลยถ้าสวยนะดีบ้างก็ใส่ชุดวิ่งตัวบ้างไหมปีนี้ ตัวก็เป็นจุลินทรีย์ไรบ้างไหมเป็นตัวคิดว่าประกาศสวยปีก่อนให้ไปเลยจะบ้างเลยต้องเอาชีไรบ้างไหมซาสเวนี่อะไรมาเกิดดิฉันอะไรบ้างมาเลยสวยก็ตัวเซนเบสอะไรบ้างไหมมากกว่าพี่มีสุไรบ้างไหมดิฉันเนี่ยเป็นอะไรก็พี่ฉันเนี่ยสวยที่มาดิเลสอะไรก็เอาตัวพี่มีเกิดดิฉันอะไรบ้างแต่สวยนะเป็นตัวตัวบ้างไหม ยูนิเวอร์สโลมีอาวุธสูงยิงกันทุกเซนเนอร์เบสอะไรบ้างไหมดีนี่ถ้าอยู่ในบ้างไหมแล้วมาปนเดียดีเป็นเรื่องของเพื่อนชินเนอร์สูงยิงอาดอกพีบีดีเอเลียดีดีเอซาเลโก้ก็ลิชเชนอะไรบ้างดาวสินับติดต่อตัวบ้าง sorry กันทุกเซนเนอร์เบสอะไรบ้างไหม Sorry. Di poin ada penanya kerja sini, soalnya ada PB di lesa ni kau kiri sini ni apa, soalnya apa tu babi. ผมว่าสงสัยอะไรบ้างไหมอันนี้ก็จีบีบอยู่หรือเปล่าไหมนี่นะมามีอาบุษย์ผมว่าอันนี้ถ้าเอาจีบีบอยู่หรือเปล่าไหม
မှားသွားတယ်ဆိုရင်ကောင်တော်ဇင်းနဲ့ဘဲဆော့ပြေးလိုက်ရပါတယ်ပုံလေးထောက်ကိုကြည့်ပြီးပန်ကျွန်းထိလိုက်ပါမယ်ကောင်တော်ဇင်းနဲ့ဘဲဆော့လိုက်ပါမယ်ဒီစားလေးကိုရွှေ့ရှင်နေဆိုရင်အဲရွှေ့ရှင်နေရှိပြေးလိုက်ရပါတယ်ဒီစားလုံးကိုရွှေ့ရှင်နေဆိုရင်အဖေနဲ့ရှိပြလိုက်ရပါတယ် Sorry ဒီနမှာစာမင်းနဲ့ဆုံးမဲဆုံးပြီဆိုရင်ဒီလိုအဝဲပုံစံနဲ့ဖြစ်ပုံနေမှာဖြစ်ပါတယ်ပြီးရင်ကလေးရှင်ညက်လိုက်ပါဒါဆိုရင်ဒီမှာပန်တိုးလှီးပြီးတော့ပါပြီဒီပုံလေးရလေးမှာအကြည့်ထပ်ပါမယ်ပြီးရင် mass solution fetidis မှာတော့တည်ထားလိုက်ပါမယ် okay ကိုနှိပ်ပါမယ်ဒီနေ့မှာတော့ဒီအပြင် select ဝင်နေပါတယ်ဒီအပြင် select ကိုဖြောင်းရှင်နေဆိုရင် select select မှာရှိတဲ့ inbox ကိုညှက်လိုက်ပါ keyboard ကဆိုရင် shift ရဲ့ count ရဲ့ angle နှိပ်ပြလို့ရပါတယ်ဒါဆိုတော့ဒီမှာအပြင် select ပျောက်တော့ပါပြီပြီးရင် layer ပေါ်ပါမယ် layer layer ထဲမှာရှိတဲ့ new ဒီမှာ layer bia copy ကိုနှိပ်ပါမယ် keyboard ကဆိုရင် count j ကိုနှိပ်ပြလို့ရပါတယ်ဒါဆင်းရဒီမှာလေယာပေါ်ပြီးတော့ပါပြီ။နောက်ထပ်တစ်ခုထပ်ပေါ်လိုက်ပါမယ်။ကောင်ထိုးဂျင်းနဲ့ပေါ်လိုက်ပါမယ်။ပြီးရင်ဒီလေယာဝန်ကော်ပီဆိုတဲ့လေယာလေးကိုလော့ခ်ထပ်ပါမယ်။ဒါမှသာဒီပုံကိုပြုလိုက်တဲ့အခါကလိုင်းရဲတဲ့မျောသမဖြစ်ပါတယ်။ဒီမှာဒီအစအပြောလေးတွေကိုဖြောင်းရှင်တယ်ဆိုရင် sport handling back to net ထပ်ဝင်လို့ရပါတယ်။ keyboard ကဆိုရင်ဂျေကိုနှိပ်ပြလို့ရပါတယ်။ဒီမှာပုံကနင်ကြည့်လိုက်ပါမယ်ဒီပိုက်တိုင်ဆက်အကြည့်အသေးကိုတော့ကီးဘုတ်မှာရှိတဲ့ letter ခွင်းစားခွင်းပေးလေးနဲ့အကြည့်အသေးလုပ်ပေးလို့ရပါတယ်ဒီမှာဒီအစအပြောင်းရေးတွေကိုဖြောက်လိုက်ပါမယ ဒီအစားပြောင်းရေးတွေကိုဖြောက်လိုက်ပါမယ်ပရစအကြည့်သေးကိုကီးဘုတ်မှာရှိတဲ့လေတာကွန်ဆာကွန်ပလင်းနဲ့အကြည့်သေးလုပ်ပေးရပါတယ်ဒီမှာဒီအိမ်မှာလည်းအစာပြည့်တကောဖြောက်လိုက်ပါမယ်ဒီမှာပရိသတ်ကပုံအနေထားကိုကြည့်ပြီးပြုလုပ်ပါမယ်
မဒီလီရလည်းကောင်းပြန်လို့မကြည့်လိုက်ပါမယ်တကောင်းလေရလည်းကောင်းပြန်လို့မကြည့်လိုက်ပါမယ်ဒီနမှာအစာပြည့်တကောဖျက်ချင်တယ်ဆိုရင်ဖျက်ပေးရပါတယ်ဒီလီရလည်းကောင်းကလစ်ချက်ချပါမယ်ပြီးရင်စပေါ်ဟန်လင်းဘက်တူယူပါမယ်ကီယိုဘကဆိုရင်ဂျိုနဲ့ပေးရပါတယ်ဒီအစာရည်တကောဖျောက်လိုက်ပါမယ်ဒါဆိုရင်တော့အစပြောက်ရတဲ့မရှိတော့ပါဘူးပြီးရင်ဘိုင်းတိုးယူပါမယ်ကီးဘုတ်ကဆိုရင်အိုကိုနှိပ်ပစ်ရပါတယ်ဇွန်ကိုရှင်းလိုက်ပါမယ်ဒီပယ်တဆက်အကြည့်သေးကတော့ကီးဘုတ်မှာရှိတဲ့လေထားကွင်းစားကွင်းပင်လေးနဲ့အကြည့်သေးလို့ပြင်ရပါတယ်ပြီးရင်သူရဲ့မျက်လုံးကိုအော်နင်းနေတင်လိုက်ပါမယ်ဒီနေ့မှာတော့ exposure က20ထပ်လိုက်ပါမယ်။ဒီမှာတော့ another one တဲ့ပုံစံလေးကိုယူထားပါမယ်။ဒီမှာတော့ shadow ထပ်ပါမယ်။ပရဇာကိုနည်းနည်းကြည့်လိုက်ပါမယ်။ညနေမှာရောင်းနေနေပြုတ်လိုက်ပါမယ်ညနေမှာရစ်မှာမစ်တောင်းကိုယူလိုက်ပါမယ်ပြီးရင်အစပရှမ20ရထားပါမယ်ဒီမှာတော့အနာတဝိုင်းရတဲ့ပုံစံလေးကိုယူပါမယ်ဆုံးနေနေရှိလိုက်ပါဒီထားရထလိုက်ပါမယ်ပရဆောင်းနေနေတည်လိုက်ပါမယ်ပြီးရင်တော့တိုးယူပါမယ်ကြိုးဘကဆိုင်အော်ဂနိုက်ပြရပါတယ်တော့တော့လည်း another one တဲ့ပုံစံလေးကိုယူပါမယ်ဒီမှာ H မှာလည်းမြစ်တောင်ကိုထပ်လိုက်ပါမယ် exposure မှာတော့20ထပ်လိုက်ပါမယ်ပြီးရင်ဒီမျိုးလုံး another one တွေကိုနည်းနည်းဖြူအောင်ပြုတ်လိုက်ပါမယ small door ယူပါမယ် small door small door မှာတော့ဒီမှာလည်း another one တဲ့ဝင်စင်းလေးကိုယူလိုက်ပါမယ်မောက်မှာတော့ normal ကိုထားပါမယ် stand မှာတော့15ထပ်လိုက်ပါမယ်ပြီးရင် mock pp ဆွလိုက်ပါမယ်သူရဲ့မျက်နှာလေးကိုနည်းနည်း show လိုက်ပါမယ်
မင်းဘုံကပြင်ကြီးရှိနေဆိုရင်ဒီလေယာဝန်းကိုပြီးကောမျိုးလုံးမှိုက်ကြလိုက်ပါဒါကတော့မင်းဘုံလေးဖြစ်ပါတယ်ဒါကတော့မင်းမင်းပြုလုပ်ခဲ့တဲ့ပုံလေးဖြစ်ပါတယ်သူရဲ့မျက်နှာလေးကိုနည်းနည်းရှင်းလိုက်ပါမယ်ညမနာပါတဲ့သောက်ကနေနေသေးလိုက်ပါမယ ပါစက်ကိုနည်းနည်းကြည့်လိုက်ပါမယ်။ပါစက်အကြည့်သေးကတော့ QR မှာရှိတဲ့လေထားကွင်းစားကပလင်းနဲ့အကြည့်သေးလောက်ပေးလိုက်ရပါတယ那么把这三万年的积累吧没这边六个年年的刷来吧没ပါတယ်သောကနည်းနည်းကြည့်လိုက်ပါမယ်။အင်းရင်လေးကိုလည်းနည်းနည်းတော့ရှော့လိုက်ပါမယ ညာပါတဲ့ဆောက်ကနေတက်လိုက်ပါမယ်ပုံကနေထားကိုကြည့်ပြီးပါတဲ့ဆောက်ကိုအကြည့်သေးလောက်ပေးရမှာဖြစ်ပါတယ်ပဲကောင်းနေရာလေးကိုမျက်နှာမကြည့်လိုက်ပါမယ်ဒီမှာဒီအနားသားလေးကိုကျူးလိုက်ပါမယ်မင်းရဲ့ပုံကိုပြင်ကြည့်လိုက်ပါမယ်။ဒီလျာလေးကိုမျက်လုံးမကြည့်လိုက်ပါ။ဒါကတော့မင်းရဲ့ပုံလေးဖြစ်ပါတယ်။ဒါကတော့မင်းမင်းပြုလုပ်ခဲ့တဲ့ပုံဖြစ်ပါတယ်။
ဒီပုံလေးမှာ background ထည့်ရှင်နေဆိုရင်ပုံလေးတပုံယူလိုက်ပါမယ်ဖိုင်ဖိုင်ထဲမှာရှိတဲ့ open ကိုနှိပ်ပါမယ် keyboard ဘက်ကဆိုရင် control o ကိုနှိပ်ပြလို့ရပါတယ်ပြီးရင် desktop ကိုယူလိုက်ပါမယ် desktop မှာသင်္ချာတဲ့အတွက် desktop ကိုယူလိုက်ပါမယ်ဒီပုံလေးကကလေးတစ်ချက်ညှက်လိုက်ပါမယ်ပြီးရင် open နဲ့ယူလိုက်ပါမယ်ဒါဆင်းရဲဒီမှာပုံလေးရလာပါပြီဒီပုံကအဖြူမြင့်ဖြစ်တဲ့အတွက်ဒီပုံကိုလည်း color ပြောင်းလိုက်ပါမယ် image image ထဲမှာရှိတဲ့ adjustment adjustment မှာ display ကိုနှိပ်ပါမယ် keyboard ကဆိုရင် shift ရဲ့ control ရဲ့ u ကိုနှိပ်ပြလို့ရပါတယ်ဒါဆက်ပုံ color ပြောင်းတတ်ပါပြီပြီးရင် mood tool ကိုနှိပ်ပါမယ် mouse ကိုဖိဖိဆွဲရလိုက်ပါဒီနေရာထဲရောက်ပြီဆိုရင်ဒါက mouse ကိုလှည့်လိုက်ရပါပြီဒီပုံကအားကြရဲ့ shift ကိုဖိဖိကြည့်လိုက်ပါမယ်ပြန်အမှန်ရှိပြလိုက်ပါကီဘောကဆိုရင်အတက်ခောက်ပြလိုက်ရပါတယ်ဒီမှာတော့ဒီပုံလေးရကအပေါ်ရောက်နေပါတယ်အမောက်ကိုဖိပြီးအတော့ရှာလိုက်ပါမယ်ဒီလိုလဲနေကြပုံနေပြီဆိုရင်တော့မောက်ကိုလှည့်လိုက်ရပါပြီပြန်မူတလေးနဲ့နေရာရှာလိုက်ပါမယ်ဒီနမှာဒီလောက်ကိုပြန်ဖြုတ်လိုက်ပါမယ်ပြန်ရှိကိုဖိဖိဆက်လက်ပြပါမယ်ကောင်ထိုးဤနယ်လေးရပေါင်းလိုက်ပါမယ်ဒီမိုနေကရှိရှင်နေဆိုရင်နေရာလေးကိုကလေးရှင်းနေပါမယ်ပြီးရင်မူတူလင်းနဲ့ရှိပြလို့ရပါတယ် sorry ပြီးရင်အရင်ပြင်းနေနဲ့ရှိပြလို့ရပါတယ်ဒီပုံနေရာကိုလည်းအရင်ပြင်းနေနေရာချလိုက်ပါမယ်ရင်ထားလိုက်ထားလိုက်ပါမယ်ဒီလီယာကိုပေါင်းရှင်နေဆိုရင်ကောင်ထိုးကိုဖိဖိဆက်လိုက်ပြလိုက်ပါကောင်ထိုးကိုဖိဖိဆက်လိုက်ပြလိုက်ပါမယ်ပြီးရင်ကောင်ထိုးဤနယ်ပေါင်းလိုက်ပါမယ်ဒါဆက်လီယာပေါင်းပြီးတော့ပါပြီဒီပုံလေးကိုတင်ထားရှင်နေဆိုရင်ဖိုင်ဖိုင်ထဲမှာရှိတဲ့ shift out ကိုနှိပ်ပါမယ် keyboard ဘက်ကဆိုရင် shift ရဲ့ကောင်ထိုးရဲ့ s ကိုနှိပ်ပြလိုက်ရပါတယ် desktop မှာသိရှင်နေဆိုရင် desktop ကိုရိုက်လိုက်ပါဖိုင်နင်းစပီးရှိပါတယ်ဖန်နေမှာနဲ့တဲ့အမြင်ကိုရေးပြလိုက်ရပါတယ်။နမဩပေါ်တော့စပီးပြလိုက်ပါမယ်။ဒီပုံကနောက်ထပ်ပြင်ပြင်ရှင်နေဆိုရင် PSD ဖန်ပုံစံနဲ့သိပြလိုက်ပါ။ညီမကတော့ပြင်ပြင်တော့မှဖြစ်တဲ့အတွက် JP ပုံစံနဲ့သိလိုက်ပါမယ်။ JP ပြင် shift ကိုနှိပ်ပါမယ်။ JP option ဘာမှလား quality မှာအမြဲတမ်းစနေထပ်ပြန်မှာဖြစ်ပါတယ်။ okay ကိုနှိပ်ပါမယ်။ဒါဆိုရင်ညီမဒီနေ့ရှင်းပြပေးတဲ့ပုံဟုတ်ပြင်းတဲ့သင်္ကေတလေးကိုနောက်လည်းမလို့ညွှန်လင်းပါတယ်ညီမရဲ့ဒီသင်္ကေတစာကိုကျန်တဲ့တဲ့ဆိုရင်တော့ like and subscribe လုပ်သွေးပါအောင်နော်ကြည့်ရှုပြီးတော့တက်လဲအားလုံးကိုကျေးဇူးတင်ပါတယ်